။ရခိုင်စပေးဆောင်တွေကိုကူညီထောက်ပံ့နိုင်ဖို့ရေပုံငွေရှာဖွေတဲ့အနေနဲ့ ULA ဖလားဘောလုံးပြန်ပွဲကိုရခိုင်လူငယ်တွေကကိုရီးယားနဲ့ဂျပန်နိုင်ငံတွေမှာကျင်းပပြုလုပ်ခဲ့ကြပါတယ်။ရခိုင်စပေးချောင်းတွေကိုကူညီထောက်ပံ့နိုင်ဖို့ရန်ပုံငွေရှာဖွေတဲ့အနေနဲ့ ULA ဖလားဘောလုံးပြန်ပွဲကိုဂျပန်နဲ့ကိုရီးယားနိုင်ငံရောက်ရခိုင်လူငယ်တွေကကျင်းပပြုလုပ်ခဲ့ကြပါတယ်။ဒီပွဲကိုစူပေါင်းခွန်အား Arrogant ဖလားဘောလုံးပြန်ပွဲအမည်နဲ့ရခိုင်အသင်းကိုရီးယားကဦးဆောင်ပြီးတောင်ကိုရီးယားနိုင်ငံကွမ်ဂျူဂျီမြို့ဟာနန်စမုတ်စုံနဲ့ဂျပန်နိုင်ငံတိုကျိုမြို့ကဂရမက်ဥရာဝဖူစေဘောလုံးကွင်းတို့မှာမေလ5ရက်နေ့ဒေသစံတော်ချိန်မနက်9နာရီခွဲကနေညနေ6နာရီအထိကျင်းပခဲ့တာဖြစ်ပါတယ်။ကိုရီးယားနိုင်ငံဘောလုံးပြန်ပွဲမှာတော့အသင်းတစ်သင်းကိုအသင်းဝင်ကြီး16သိန်းစီထည့်ဝင်ပြီးပေါတော်မြောက်ဦးရမဝတီ၄ရက်ဝတီနဲ့ရသေးတောင်စားတဲ့အသင်း၈သင်းကဝင်ရောက်ရှင်ပြိုင်ခဲ့ကြပြီးဂျပန်နိုင်ငံမှာတော့အသင်းတစ်သင်းကိုအသင်းဝင်ကြီးရန်တောင်စီထေဝင်ပြီးကန်ထောင်ကြီးကြောက်ဖြူအမ်မအီမြေပုံမောင်တော်ပူတီတောင်ဂွားနဲ့စစ်တွေစားတဲ့အသင်း24သင်းအထိဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်။ကိုရီးယားနိုင်ငံရဲ့ပြိုင်ပွဲအပြီးမှာတော့ပထမဆုကို၄ရက်ဝတီအသင်းကရရှိခဲ့ပြီးဒုတိယအဆုကိုကွမ်ဂျူအသင်းကရရှိခဲ့တာပါ။ဂျပန်နိုင်ငံရဲ့ပြိုင်ပွဲမှာတော့ကန်ထောင်ကြီးအသင်းကပထမနဲ့ကြောက်ဖြူအသင်းကဒုတိယဆုရရှိခဲ့ပါတယ်။ကိုလေးလောက်ရတဲ့ရွေချက်ကတော့ကိုရီးယားရွေခိုင်ကြီးကိုတွေတစုတစီတွေတွဲဆုံပြီးချစ်ချည်ရင်းမှုတွေရပြီးတော့တယောက်နဲ့တယောက်အပြန်အလှန်အကူအညီပေးနိုင်ရင်းနဲ့စပေးချောင်ရံမုံငွေရရှိရတဲ့အတွက်ရွေပြီးပြုတ်လောက်ခဲ့တာဖြစ်ပါတယ်ပထမဆုကို16သိန်းနဲ့ဒုတိယဆုကို13သိန်းအတိအသင့်ရှင်းပြင်ခဲ့ပါတယ်အခုပွဲကလက်ခံရရှိတဲ့ရံမုံငွေတွေကိုရခိုင်ကစပေးချောင်တွေကိုပေးဖို့လှူဒန်းသွားမယ်လို့လည်းသိရပါတယ်ရခိုင်မှာတကြောပြန်တိုက်ပွဲတွေကြောင့်လူပေါင်း 36,600 လောက်နေရာစွန့်ခွာထွက်ပြေးတင်းရှောင်နေကြရတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူသားချင်းစာနာမှုပူးပေါင်းဆောင်ရွက်ရေးယုံ UNOSHA ကမေလ၁ရက်နေ့မှာထုတ်ပြန်ပါတယ်။ကျွန်မအင်းရခိုင်ပါ